မင်္ဂလာပါဆရာမကတော့တကုံတက်ကတူယောဂဗေဒဌာနမှာကတိကားထောက်ပြုရုံးဖြစ်ပါတယ်ဆရာမပို့ချမယ်သင်ခန်းစာကတော့ဒုတိယနေ့ယောဂဗေဒထူပြူចောင်းသားចောင်းသူများအတွက်မော်ဂျူးနံပါတ်ပေါ်2107ပဲမော်ဂျူးနေအန်ဂျူစပန်သင်ခန်းစာကိုပို့ချသွားမှာဖြစ်ပါတယ် Angiosperm flowering plant အပွင့်ဆောင်ပြီဖြစ်ပါတယ်အန်ဂျီယိုစပန်သင်္ကန်းစာထဲမှာချက်သာ7ပဲဖြစ်တယ်ယူထိုင်ကောအောက်တွင်တည်ရှိသောအော်ရာမျိုးစင်ချန်တီနေလီမျိုးရင်းဖြစ်သောအေဘိုဆိုင်နေစီကြောင့်ကိုတင်ပြသွားမှာဖြစ်ပါတယ်အော်ရာချန်တီနေလီထဲမှာဆိုရင်ဖမ်နီမျိုးရင်း၅ခုမျိုးစုတစ်ထောင်တရာ36မျိုးစိတ်ပေါင်း1600ကျော်ပါဝင်ပါတယ် အော်ရာဂျန်ဒီဒေးဒီအောက်မှာဖမ်နီ၅ခုပါရှိပါတယ်၎င်းတို့မှာအေဘိုဆိုင်နေစီဂျက်စီမီအေစီဂျန်ဒီနေစီလိုကန်နေစီယူပီအေစီတို့ဖြစ်ပါတယ်ဖမ်နီအေဘိုဆိုင်နေစီထဲတွင်မျိုးစုပေါင်း417မျိုးစိတ်ပေါင်း6650ပါဝင်ပါတယ်ဂျန်နရယ်အင်ဖော်မေးရှင်းအော်အေဘိုဆိုင်နေစီအကြောင်းကိုတင်ပြရမယ်ဆိုရင် အပွင့်ဆောင်ပြီဖြစ်သောအေဘိုဆိုင်နေစီမျိုးရင်းထဲမှာအပင်ကြီးခြုံပင်ပင်ပြောပင်တွေပါဝင်ပါတယ်ပင်စီကတော့အီချွမ်းပြီးနွယ်ပင်အုပ်စုဖြစ်ပါတယ်ဒီဖမ်မီမှာပါတဲ့အချို့အပင်တွေကခွဲတွေကိုအစိတ်ဖြစ်စေတဲ့အတွက်ကြောင့်ဒီမျိုးရင်းကိုတော့ဘိန်းဖမ်မီလို့ခေါ်ပါတယ်အေဘိုဆိုင်နေစီမျိုးရင်းတွေရဲ့စတင်ပေါက်ရောက်တဲ့နေရာကတော့ယူရိုပီယန်အာဖရိကန်အမေရိကန်တို့ဖြစ်ပါတယ် မျိုးစိတ်အများစုကအပင်ကြီးဖြစ်ပြီးထော်ပီကယ်ဖော်ရက်စ်အပူပိုင်းတစ်တော်မှာပေါက်ရောက်တာကိုတွေ့ရပါတယ်အချို့သောပရနီယယ်ဟက်နှစ်ရှည်ခံပင်ပြောပင်များကိုတော့တမ်ပရိတ်တမပိုင်းဒေသမှာပေါက်ရောက်တာကိုတွေ့ရပါတယ်အေဘိုဆိုင်နေစီဝင်အပင်တော်တော်များများမှာမျိုးစိတ်ပါတယ်ဒါပေမဲ့မျိုးစိတ်အများစုရှိမျိုးစိတ်များကိုစားသုံးမိတဲ့အခါမှာအစိတ်အတော့ဖြစ်စေပါတယ် အော်စတန်ဒီကိုက်တာအော်အေဘိုဆိုင်နေစီအကြောင်းကိုပြောပြရမယ်ဆိုရင်အပင်တွေကအေဘာဂရီအမြဲဆိုင်ပြီးအပင်ကြီးအပင်သေးချုပ်မင်းတွေလည်းပါဝင်ပါတယ်အပင်တွေမှာမိုးစေ့ရှိတာကိုတွေ့ရှိရပါတယ်အရွက်တွေကိုကြည့်မယ်ဆိုရင်အော်ပိုဆစ်ရွက်ဆိုင်စဝိုင်းဘက်ပေါ်တာနေရွက်လွယ် HDB ရွက်ဆွဲမရှိဘူးဖလာဝါပန်းမွင့်ကိုကြည့်မယ်ဆိုရင်ဘိုင်ဆက်ရွှဲလိန်စုံနဲ့ရက်ကူလာပုံမှန်ပန်းမွင့်ဖြစ်တဲ့ 5 Merets အင်္ဂါစား5ခုပါတယ်ပွင့်ဖက်ပွင့်ချက်တွေကဆက်သွားပြီးတော့ကျွပြုံပုံသဏ္ဍာန်ဖြစ်သွားတာကိုတွေ့ရပါတယ်လုံးတွေကတော့ကွာနေတယ် Stamen ဆိုတဲ့ဖိုးရင်ငါတွေကတော့5ခုပါတယ်ဖိုးရင်ငါတွေကပတ်တယ်မှာကတ်နေတာကိုတွေ့ရှိရပါတယ် ကဘဲနှစ်ခုရှိတယ်ကဘဲတွေကကွာရာရှိတယ်လို့ဆက်ထားလဲရှိတယ်ဒစ်ပါရာကိုလည်းတွေ့ရှိရပါတယ်အသီးမျိုးစားကတော့အသီးတွေကအစုံလိုက်ထွက်တဲ့ဖလက်ရှိအသားထူတဲ့မအက်ကွက်သီးပုံစံလည်းရှိတယ်လို့အက်ကွက်သီးပုံစံနဲ့လည်းတွေ့ရပါတယ် Economic importance of Ebosinesi scientific name, elementa, katadika, memane, shiwa, bempipare, a pingaro, la babi, nuetete, chombin, osu, pipare, uyendrema, la saipinine, saipubare, scientific name, niuyen, indigan, memane, nuetagi, pipare, a pingaro, chombin, pipido, ornamental လာဆိုင်ပင်နေနဲ့စိုက်ပြိုးပါတယ်ဆေးဘဲဝင်အပင်လည်းဖြစ်ပါတယ်scientific name plumeria eva မြန်မာနိုင်ငံကတော့တရုတ်စကားပြီးဖြစ်ပါတယ်အပင်သေးအုပ်စုဖြစ်ပြီးတော့ ornamental အလာအနေနဲ့စိုက်ပြိုးပါတယ်အပင်ကထွက်တဲ့နိုးစေးကလွန်စွာအစိတ်ပြင်းတာကိုတွေ့ရှိရပါတယ် scientific name plumeria yuba မြန်မာနိုင်ငံကတော့တရုတ်စကားနေဖြစ်ပါတယ် အပင်သေးအုပ်စုဖြစ်ပြီးတော့ ornamental အလအနေနဲ့စိုက်ပြိုးပါတယ်ဆေးဘဲအသုံးဝင်တာကိုလည်းတွေ့ရှိရပါတယ် scientific name rubia serpentina မြန်မာနိုင်ငံကတော့ဘုံမယာစာဖြစ်ပါတယ်အပင်ကတော့ပင်ပြောအုပ်စုဖြစ်ပြီးအပင်ရဲ့အမြင့်ဟာဆိုရင်ဆေးဘဲဆိုင်ရာအနေနဲ့အသုံးဝင်ပြီးတော့သွေးတို့ရောဂါစိတ်မတည်မငြိမ်ဖြစ်တာချမ်းသာခြင်းတွေကုသရမှာအသုံးဝင်ပါတယ်
Scientific name, Tibisha, Bilubiana, Nyamane, Seneyani, Pipare, a pingaro, Chombe, also Pipido, Ornamente, Lanine, Saibuare, a pinga trade, Mosea, a safe Chitago, Duyavare, Kidangaro, Blended Pipare, Tibishinga, Manolio Fida, Glasgaro, Manolio Sita, Ora, Tandy Daily, Family, Ebo Sinesi, Scientific name, Tibisha, Bilubiana, Pipare. Declassification garo, Natasachakunika, ABG, four system classification querajim Pipare. Ebo Sinesi, distribution pedango, Pobiayame, so in. ကမ္ဘာအနှံများနဲ့ပူပိုင်းဒေသမှာပြန်လည်ပေါ်ရောက်တာကိုတွေ့ရှိရပါတယ်။ဒီချက်အသေးစိတ်ပြောကြမယ်အပြင်ကတော့အေဘိုဆိုင်နက်စီဖမ်မီထဲမှာပါတဲ့စနစ်အားဒီပင်ရဲ့တစ်စုံသောမြေ့ဒစ်စထရီရှင်ကိုပြောကြားသွားမှာဖြစ်ပါတယ်။ဖမ်မီအေဘိုဆိုင်နက်စီဆိုင်တဖစ်နဲ့တီဘီရှားပီရူဘီယားနာကွန်မွန်နဲ့ရဲလိုပိုလန်နာမြန်မာနဲ့စနစ်အားဒီဖြစ်ပါတယ်။ စနစ်အားဒီပင်ရဲ့ဟက်ပီကိုကြည့်ရင်ချုံမင်ဖြစ်ပြီးတော့နိုးစေးပါတာကိုတွေ့ရပါတယ်။အရွက်ကိုလေးလာမယ်ဆိုရင်စဝိုင်းဘက်ရွက်တီဖြစ်ပါတယ်။ပီဒီအိုလေးရွက်ညာရှိတယ်။အက်စတီဘူးလေးရွက်ဆွဲမရှိဘူး။အင်ဖရာရက်ဆန်ပန်းခိုင်ကိုလေးလာမယ်ဆိုရင်ပန်းခိုင်ကတော့အေဇယ်လရီဂျားကထွက်တဲ့ဒိုင်ဂေချယ်ဆိုင်ဒိုင်းဆုံထွက်တဲ့အဆုံးရှိပန်းခိုင်အမျိုးအစားဖြစ်ပါတယ်။ ဖလာဝါပန်းခွင့်တစ်ခွင့်ကြီးကိုလေးလာမယ်ဆိုရင်ဘက်တီရိတ်ပွင့်ခန့်ရွက်ရှိတယ်။အီးဘက်တီရိုလေးပွင့်ညာရွက်မရှိဘူး။ဘက်တီဇယ်လေးပွင့်ညာရှိတယ်။ကွန်ပလီပွင့်ဖက်ပွင့်ချက်ဖိုးရင်ကမိုင်းငါစုံလင်တဲ့အတွက်ကွန်ပလီလို့သုံးပါတယ်။ဘိုင်ဆယ်ရွှဲလိန်စုံနဲ့ရက်ကူလာပုံမှန်ပန်းပွင့်ဖြစ်တဲ့အက်တီရိုမော်ဖစ်၄ချမ်းကြီးရဲ့ဖိုင်မဲရက်စ်အင်္ဂါစား၅ခုပါတယ်။
ပွင့်ဖက်၅ခုပါတယ်ပွင့်ဖက်တွေကွာနေတယ်ပွင့်ဖက်တွေရဲ့တည်နေပုံကတော့တွင်းတူအဝန်တွင်းဖြစ်ပါတယ်အယောင်ကတော့အစိမ်းအောင်ရှိပါတယ်ပါစစ်စတန်တည်နေတဲ့အင်ဖီရီယာအနေအင်္ဂါဖြစ်ပါတယ်ပွင့်ချက်အောင်ကိုကြည့်မယ်ဆိုရင်ပွင့်ချက်၅ခုပါရှိတာကိုတွေ့ရပါတယ်ပွင့်ချက်တွေကဆက်နေတဲ့ရှိတ်ကတော့ခရောပုံစံဖြစ်ပါတယ်အယောင်ကတော့ရဲလို့အဝါယောင်ဖြစ်ပါတယ်အင်ဖီရီယာအနေအ
Semane ga kwa ni de. Semane ga pete ma ka bi twa ni da wo le twi ya ba de. Filament ga alon do de. And da ro wit maw ain na khan ba de. Intos atwin bet ko hle ni de. Basic fit out che ya set de. Longitudinal de ti san ale ya lai apwe de. Inferior anei in ga phit ba de. မိုင်းငါအဟိုကြည့်မယ်ဆိုရင်ကာပဲနှစ်ခုပါတယ်ကာပဲတွေကဆက်နေတယ်အစိတ်အင်္ဂန်ရတယ်နှစ်ခန်းပါတယ်အစိတ်အင်္ဂန်တစ်ခန်းမှာအစိတ်နှစ်စစ်စီပါတာကိုတွေ့ရှိရပါတယ်ချက်တိုင်ဆက်နီးကတော့ enzyme presentation လို့ခေါ်တယ်ဝင်ရိုးစီချက်တိုင်ဆက်နီးဖြစ်ပါတယ် style ကတော့ short တိုးတယ် steamer ကတော့ crown line တဲ့ပုံစံတွေ့ရတယ် disc ပါတာကိုလည်းတွေ့ရပါတယ် ovary ကတော့ superior ဖြစ်ပါတယ်အသီးကိုကြည့်မယ်ဆိုရင်အသီးတွေကအတွင်းခွန်မာသီးဖြစ်ပါတယ်။ပုံသဏ္ဍာန်ကတော့ all ovoid ဖြစ်ပါတယ်။ fleshy အသားထူတဲ့ adhesion မအပ်ပွဲဘူး။ C အဆက်အာဆိုရင်အသီးသီးမှာအဆက်40ပါတာကိုတွေ့ရပါတယ်။ပုံသဏ္ဍာန်ကတော့ all ovoid ဖြစ်ပါတယ်။အဆက်တွေကရင်းလာတဲ့အခါမှာအမဲအောင်ရှိတာကိုတွေ့ရှိရပါတယ်။ဒါကတော့ floral formula ဖြစ်ပါတယ်။ adenomorphin ไฮเซชวยปွင့်ผัดออปွင့်ฉัดออโคยิงกาออม้าอิงกาออปွင့်ผัดออมาဆိုရင်စပယ်5ခုပါတယ်ปွင့်ฉัดออมาဆိုလို့ရှိရင်ပတယ်5ခုပါတယ်ပတယ်တွေကဆက်နေတယ်โคยิงกาออมาสเตเมน5ခုပါတယ်สเตเมนတွေကပတယ်ကိုကတ်ပြီးထွက်ထားကိုတွေ့ရပါတယ်ကာပယ်ကတော့2ခုပါတယ်ကာပယ်တွေကဆက်နေတယ်ซูบีเรียမြင်တာဖြစ်ပါတယ်ဒါကတော့ floral diagram ဖြစ်ပါတယ် bediate အပြင်ဘက်ကတော့ bediate ပွင့်ခန့်ရွယ်ပါရှိကြောင်းပြထားခြင်းဖြစ်ပါတယ်အပြင်ဘက်ဆုံးအရင်ကိုကြည့်မယ်ဆိုရင်
when pat on go bia tha chin phit par de when pat on ma sa pe nga khu par de ti ne bon ga do tu yin tu a wan twi phit par de a twi a ye ga do pwe chat on go bia tha chin phit par de pwe chat de ga set ni de pho yin ga on ni ho bia tha chin phit par de statement nga khu par de statement ni ya pat de ma kat ni da wo twi si ya par de မိုင်းကောင်ကိုပြထားခြင်းဖြစ်ပါတယ်ကာဘယ်နှစ်ခုပါတယ်ကာဘယ်တွေဟာဆက်နေတယ်အစိမ့်အင်္ဂါနှစ်ခန်းပါတယ်အစိမ့်အင်္ဂါတစ်ခန်းမှာအစိမ့်၂စီစီပါတာကိုတွေ့ရှိရပါတယ်ချက်တိုင်ဆက်နီးကတော့ exam presentation လို့ခေါ်တယ်ဝင်ရိုးစီချက်တိုင်ဆက်နီးဖြစ်ပါတယ်ဒါကတော့ကျောင်းသူကျောင်းသားများလေ့လာရအတွက်မေးပွန်းများဖြစ်ပါတယ်ကျေးဇူးတင်ပါတယ်